ာပါဒီဇလန်ချင်းကိုပြောရမည်ဆိုရင်တော့အေးစေးနိုင်တဲ့အေးထင်းရေးတဲ့ဘွဲနဲ့ရေးတဲ့စစ်တော်ဟောင်းတတိုင်တို့ညာပြန်ကြပုံကိုလက်ခုထတာဖြစ်ပါတယ်ဘာပေါ်မှာဒါပြလုံးဝအတတ်မခံရသေးပါဘူးဆိုတဲ့လမ်းကိုလူစရသမားတွေဘယ်လိုဝင်ခိုးကြမလဲအေးထင်းရေးတွေကဘယ်လိုတားဆီးမလဲမြုပ်ွက်တွေကဘာတွေလဲဆိုတာကြည့်ကြည့်ခံစားရမှာပါဒီဇန်နကညာကြီးရှိပြောလေရုပ်ွက်တွေပေါ်လေဖြစ်မှာဆိုတဲ့အတွက်ငငယ်ပဲညွန်ထားတာဖြစ်ပါတယ်ဒီဇက်ကမှာဆဲဆိုစကားတွေညာကြီးပါတဲ့အတွက်ဘာသာပြန်တဲ့နေရာမှာဆဲဆိုတဲ့စကားတွေပါတဲ့အကြောင်းကြိုတင်ပြီးမြစ်တာရဲ့ခံလိုက်ပါတယ်ဇက်ကတောင်းလုံးလင့်ကိုတော့အောက်မှာနေထားပါတယ်